အလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်ယေရှုနာမဖြင့်ကောင်းချီးပေးပါတယ်ဒီနေ့ပေးမယ့်အလင်းခေါင်းစဉ်ကတော့ဒီตาလေးမတိဘူးဆိုရင်ပောက်ပွဲလာနိုင်တယ်ဆိုတဲ့ကောင်းစဉ်နဲ့အလင်းပေးခြင်းပါတယ်ตาလေးမတိရင်ပောက်ပွဲလာနိုင်တယ်ကျွန်တော်ဖြီးအားရှိတဲ့နေရာမှာပောက်ပွဲအားရှိတယ်မိတောင်တွေတော့ဖြီးအားပြည့်သွားတဲ့ခါပောက်လာတာဖြစ်တယ်ဆိုတော့ဒီနေ့ငါတို့ဝိညာဉ်ရမှာဖြီးအားရှိပါတယ်အဲ့ဒီဖြီးအားကိုရှင်ဘောဓုကဒီလိုပြောပါတယ်ငါကျင့်ချင်တဲ့အကျင့်ကောင်းကိုငါမကျင့်နဲ့ငါမကျင့်ချင်တဲ့အကျင့်ဆိုးကိုတော့ကျင့်နေတယ်။ဘာကြောင့်လဲဆိုရင်တဲ့နော်အဲ့ဒါကငါကျင့်တာမဟုတ်ဘူးငါအแทကရှိတဲ့အပြစ်တရားကကျင့်တာဖြစ်တယ်တဲ့။ဆိုတော့ဒီနေ့ငါတို့ဖြစ်အားရှိတယ်နော်ဆိုတော့ဒီပညာဆိုတာကဖြစ်အားဖြစ်တယ်။ဂျူးလူမျိုးကိုခန္ဓာချုပ်ထားတာပဲနော်ယေရှုပေါ်လာတဲ့ခါပညာမရှိတော့နားလည်လားအแทမှာဝိညာဉ်ကနေသွားတာဖြစ်တယ်နော်ပညာဆိုတာကခန္ဓာတို့ကိုလောင်ထားတာဂျူးလူမျိုးကိုခန္ဓာလောင်ထားတာဖြစ်တယ်ယေရှုပေါ်လာတဲ့ခါပညာဆိုတာမရှိတော့ဘူးငါတို့အထက်မှာဝိညာဉ်ရှိသွားတယ်ယေရှုဝိညာဉ်ရှိတဲ့အခါမှာငါတေယေရှုရှင်မတားလေအဲ့ဒီဖြစ်အားကလေးလူမျိုးမှာဖြစ်တယ်ဒါကြောင့်မို့ငါဆိုတဲ့လူဟောင်းပေါ်တော့ဒီစာတီးစိတ်ကငါတို့မတည်တဲ့၍ကောင်းတာလှုပ်ခြင်းနဲ့ဆွဲချတယ်ကောင်းတာလှုပ်ခြင်းနဲ့ဆွဲချတယ်မမတော့ဘူးဆိုရင်ပူမတယ်မမအောင်ကျိုးစားလေးပူမတယ်ဟုတ်တယ်မလားကျွန်တော်တို့ဥမာအယတမားတွေပီယာဆွဲအယဆွဲနော်မိမဆွဲဆက်လက်ဆွဲမွေးဆေးဝါဆွဲဘာပဲဆွဲဆွဲပေါ့နော်ဖခင်ကြောင်းတော်တဲ့လူမြောက်ချင်းနဲ့တင်တန်းတက်တဲ့သုံးလတင်တန်းခြောက်လတင်တန်းကိုးလတင်တန်းအစရှိတဲ့ဖြစ်ပေါ့တင်တန်းမှာကစီကားရှိတယ်လေမလုံရဒါမလုံရစီကားရှိတော့ကြောင်းတော့မလုံဘူးပေါ့ဟုတ်တယ်မလားဒါပေမဲ့တင်တန်းမှာမလုံမြောက်ဘူးစမ်းစာပဲတည်သွားတယ်ဒါပေမဲ့အတက်မရတော့ဘူးဆိုရင်အပြင်ထွက်လာရင်အဲ့လိုကပူဆိုးတယ်နားလားပူဆိုးတယ်ဘာကြောင့်လဲဆိုရင်ပူတောက်တယ်เนาะအရင်ထက်ပူဆိုးလာတယ်ဘာကြောင့်ဆိုသူကအောက်ထားတာကြာပြီလေမလုတ်ချင်တယ်မလုတ်ရတာအောက်ထားတာကြာတော့ပောက်ပွဲသွားတယ်เนาะပူလုတ်သွားတယ်အခုပါလေဖြစ်တယ်မသိဘူးကျွန်တော်အိမ်မှာခွေးထီးတောင်ရှိတယ်เนาะဒီချိန်ကသူ့ရဲ့ဘာကာမစိတ်ကြွားတဲ့ချိန်ကမသိဘူးเนาะခြံစည်းကိုတေချာခတ်ထားတော့ဘယ်နေခုန်ထက်သွားတာမသိဘူးညညဆိုပြန်မလာတော့ဘူးသမင်းတောင်ပြန်မစားတော့ဘူးခွေးမနောက်ကိုပဲလိုက်သွားတာဖြစ်တယ်ဆိုတော့နားလေတဲ့ကျွန်တော်သူ့ကိုမလောင်ထားပါဘူးလောင်ထိုင်ဟင်းဟင်းတစ်ချိန်လုံး order ဖြစ်တယ်ဆိုတော့ပြောတော့ချင်းနေနေတော့ဆိုလွတ်လိုက်တာဖြစ်တယ်ဆိုတော့လွတ်လိုက်တော့သူပြောတယ်အခုတကားပေါက်အမြဲတမ်းဖွင့်ထားတယ်နော်ကြိုက်တဲ့ချိန်တော့ကြိုက်တဲ့ချိန်ဝင်ပါဆိုတော့ကာမစိတ်ကြွတဲ့ချိန်မှာဖြစ်တော့ကြောင်းလောင်ထားလို့မရအောင်နော်သူ့ကိုလွတ်မရဆိုတော့ဒါကဒီလိုပဲကျွန်တော်တို့အရောက်ထားလိုက်ဒီလိုပဲတင်းစာတိဆိုတဲ့အရာမတည်မချင်းကတော့နည်းပညာစာတိကဖောက်တယ်ပညာကချုပ်တယ်အပြစ်ကဆွဲတယ်နားလေလားဘလို့မှမလို့မြောက်နိုင်ဘူးကြာလေလှုပ်ချင်တာမလှုပ်ရရင်ကြာလေပောက်ပွဲလေးပဲကျွန်တော်ပြောပြမယ်နဲ့ကိုလှုပ်ချင်တဲ့အရာမလှုပ်ရဘူးတော့စားချင်တဲ့တောက်ချင်တဲ့ပွေချင်တဲ့ဒီအရာမလှုပ်ရဖြစ်အားတဲ့ကြာပိုင်းပောက်ပွဲလာတယ်တော့ဘာကြောင့်လဲဆိုရင်ဖြစ်အားရှိလို့တော့ဘာလို့ရမလဲဆိုယေရှုရှင်ဘုလို့ပြောတာလွတ်လပ်လေးပဲငါနေ့တိုင်းတည်ယေရှုနေ့တိုင်းရှင်โอเคနော်ဆိုတော့ငါမတည်ပဲနဲ့ပြညာနဲ့ချုပ်လိုက်တော့ပောက်ပွဲတော့လေနားလေလားပောက်ပွဲတော့လေဆိုတော့ဒီနေ့အတိကပါလဲဆိုရင်ငါနေလိုက်ပြီโอเคเนาะယေရှုဆိုတဲ့အသက်ကိုရလာရင်လေအဲ့ဒီယေရှုကရှင်ပေးတာပါပညာမှမလို့ပါဖြည့်အားမှမလို့เนาะယေရှုအထက်မှာနိုးစောလာလှုပ်တင်မလှုပ်တင်ဆိုတာပြောစရာတော့မလို့လူတိုင်းကြည့်တယ်ယေရှုဝိညာဉ်ရတဲ့လူတိုင်းကြည့်တာကပြောတင်လားမပြောတင်လားလှုပ်တင်လားမလှုပ်တင်လားပါမှမလို့เนาะတမဟောင်းကာလမှာပညာမပေါ်ခင်မှာလူတွေကကြိုက်တာလှုပ်လို့ရတယ်เนาะအပြစ်မရှိဘူးကြိုက်တာလှုပ်လို့ရတယ်เนาะဘာကြောင့်လဲဆိုရင်တို့အမအမမရှိဘူးဒါပေမဲ့အဲ့ကြိုက်တာလုံရတဲ့ခစ်ကာလမှာဖះလူပြမလို့နော်အေးမလို့အေးနောက်မလို့ဖះနဲ့အတူသွားတယ်တွေ့လားကြိုက်တာလုံလို့ရတယ်မလို့ဘူးဖះနဲ့အတူသွားတယ်တွေ့လားအခုငါတို့ယုံကြည်သူခစ်မှာကြိုက်တာလုံလို့ရတယ်ကျွန်တော်ပြောပြမယ်နော်ကြိုက်တာလုံလို့ရတယ်ယေရှုကတင်းကိုလွတ်ပေးလိုက်ပြီတို့တော်လဲတင်းကြိုက်တာနောက်နံပါတ်၁ဖះပုံးတော်ထင်ရှားလားလှုပ်ချင်အဖြစ်ပွဲပုံးတော်ထင်ရှားရင်လှုပ်နံပါတ်၂သူများထိမိနေတဲ့ဆက်ဖြစ်မလားနံပါတ်၃ကိုယ့်အတွက်အကျိုးရှိလားအကျိုးမရှိရင်မလုပ်တော့အခုကအယယာလှုပ်လို့ရပြီမဲ့เนาะနားလေလားအကျိုးမရှိလို့မလှုပ်ချင်တော့တာပဲရှိတယ်နားလေကျွန်တော်ပြောပြမယ်အယယာကျွန်တော်ပြောလို့ရတာအကျိုးမရှိမပြောတော့နားလေလားအယယာကျွန်တော်စားလို့ရတယ်တောက်လို့ရတယ်ကျွန်တော်အကျိုးမရှိမတောက်တော့နားလေလားအယယာကျွန်တော်เนาะအแทကเนาะလှုပ်ချင်တိုင်းအကုန်လှုပ်လို့ရပြီမဲ့အကျိုးမရှိတော့မလှုပ်တော့ဆိုတော့ဒါကြောင့်မို့ခရိယာတွေမလှုပ်ရမလှုပ်ရဆိုပူလှုပ်တယ်မထမ်းတော့တာမလှုပ်နဲ့တာလို့ဆိုပူလှုပ်တယ်မလှုပ်ရလေလှုပ်ချင်ပောက်ပွဲတယ်ဒါကြောင့်ခရိယာတွေပါစီကားမှမရှိဘူးเนาะပါဥပဒေမှမရှိဘူးတင်ကြိုက်တာလှုပ်လို့ရတယ်เนาะဘာမှပိတ်ပင်ထားတာမရှိဘူးယေရှုတားမြစ်ချက်ပါမှမရှိဘူးသို့တော်လည်းတခုပဲတင်ကပါရောက်မယ်အကျိုးမရှိမလုပ်နဲ့လေဖခင်ပုံတော်မရှိမတင်ဆိုင်မလုပ်နဲ့လေသူများထိမိလေးဆိုင်မလုပ်နဲ့ဘာထူးမလဲဟုတ်တော့မလား
并过对阿舅妈咪是两把刀龙，好喏。喏，刀杀木叶表吧，但过对阿舅咪是唔咧，就那个阿舅咪是唔，喏。那像我今日第一样个阿舅咪是唔咯，第二来看嘛，咪漏钱咯，哪里啦？咪漏呀，苏达，咪漏呀，苏达特，咪漏钱咯，咪漏的。反正咪漏钱了嘞，阿天嘛，耶稣阿得先到着，耶稣讲咪漏钱了，就那咧咪漏到，哈利路亚。阿亚当阿利亚在巴西，耶稣那嘛比刚起比嘛嘞。